အားလုံးပဲမင်္ဂလာပါရှင် ADD Training Center မှပြန်လည်ကြိုဆိုလိုက်ပါတယ်အခုသင်ကြားပို့ချပေးမယ်သင်ခန်းစာလေးကတော့ Power Query ကိုအသုံးပြုပြီးတော့မှ Excel ထဲကို web page ရဲ့ကိုလိုချင်တဲ့ data တွေကိုဘယ်လိုမျိုးလင်းလင်းမြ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 ဆန်ဆန်နဲ့ဆွဲထည့်မလဲဆိုတာကိုပြောပြပေးပါမယ်အဲ့တော့ကျမကတော့ဒီကweb page တစ်ခုပေါ့နော် data တစ်ခုကိုကျမဆွဲထုတ်ထားပါတယ်အဲ့ဒါကကြတော့ဒါဘယ်ရုပ်ရှင်ကအများဆုံးအကြည့်များရဲဆိုတဲ့ data ကိုကျမကဆွဲထုတ်ထားပါတယ်အဲ့တော့အရင်ဆုံးလူကြီးမင်းတို့က web page တွေကို Excel ထဲမှာကိုလိုချင်တဲ့ data တွေကိုဆွဲထည့်ခြင်းတယ်ဆိုလို့ရှိရင်တော့ web page ရဲ့ URL link လေးကို copy ဆွဲရမှာဖြစ်တဲ့အတွက်ကြောင့်ကျမကဒီ URL link လေးကို copy ဆွဲလိုက်ပါမယ် Ctrl C လေးနဲ့ဆွဲလိုက်ပါမယ်ပြီးသွားရင်တော့ Excel ထဲကိုလာပြီးတော့ data တက်ထဲကနေ new query ထဲကနေမှ from other source ထဲက from web page ကို click နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကျမတို့ဆွမ်းလာတော့က copy ဆွဲခဲ့တဲ့ URL လေးကိုပေးချလို့ရပါပြီဒီညမှာကျမတို့ပေးချလိုက်ပါမယ် Ctrl V လေးနဲ့ပေးချပြီးတော့ OK နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် navigation bar တစ်ခု navigator လေးတက်လာပါပြီအဲ့ navigator ထဲမှာဘာကိုပြလဲဆိုတော့ဆွမ်းလာတော့ကကျမတို့ယူလာတဲ့ URL လေးထဲမှာပါတဲ့ table တွေကိုပြပါတယ်အဲ့ table တွေထဲကမှလူကြီးမင်းတို့ကကိုလိုအပ်တဲ့ဘယ် table ကိုယူပြီးတော့အသုံးပြုခြင်းလဲပေါ့နော်အဲ့ table ကိုရွေးချယ်ပြီးတော့အသုံးပြုမှာဖြစ်ပါတယ်အဲ့တော့သူတို့ရေးထားတဲ့ table တွေသူတို့ rename ပေးထားတဲ့ဟာတွေကျမတို့မသိပါဘူးမသိတဲ့အတွက်ကြောင့်မလို့ကျမလိုချင်တဲ့ data လေးကိုဒီလို click နှိပ်ပြီးတော့ home လိုက်ပြန်ပြီးတော့ကြည့်ပါမယ်โอเคကျမကတော့ဒီ range တွေကိုအမြင့်ဆုံး2022မှာရှိတဲ့ update စာရင်းကိုကျမ data ကိုလိုချင်ပါတယ်အဲ့ဒါကြောင့်မလို့ကျမကဒါလေးကိုယူလိုက်ပါမယ်ယူတဲ့အခါကျရင် transport ပြုပြင်စရာရှိရဆိုရင် transform data ဆိုပြီးလုပ်လို့ရသလိုဒီတိုင်းပဲလိုချင်တယ်ဆိုရင်တော့လုပ်နေယူလို့လည်းရပါတယ်အဲ့တော့ကျမကတော့နည်းနည်းပါးလေးလိုအပ်တာလေးရှိရင်ပြုပြင်ခြင်းတဲ့အတွက်ကြောင့်မလို့ transform data နဲ့ယူလိုက်ပါပြီရှင် transform data နဲ့ယူလိုက်တာနဲ့ power query data 2ထဲကိုရောက်သွားပါမယ်အဲ့တော့ကြည့်ရအောင်ဒါကတော့ကျမတို့ယူလာခဲ့တဲ့မူရင်း web page မှာရှိနေတဲ့ source ကဒီဘက်က apply set ထဲမှာရှိနေပါမယ်အဲ့မူရင်း source ထဲကမှကျမတို့ navigator နဲ့ဖော်ပြထားတဲ့ကကျမတို့ကြိုက်တဲ့ table တစ်ခုကိုရေးထည့်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ step by step apply step မှာပေါ်နေခြင်းဖြစ်ပါတယ်ပြီးတော့မှဒီဘက်ကနေပြီးတော့ query ကနေပြီးတော့သူက type လေးကိုချိန်ပေးလိုက်တယ်ပေါ့နော်ချိန်ပေးလိုက်တဲ့ကြောင့် chain type ဆိုပြီးတော့ auto ပါနေတာပါsource လေးကိုကြည့်လိုက်အောင် source ဆိုလို့ရှိရင်တော့ကျမတို့ web page ကနေပြီးတော့မှမူရင်းယူခဲ့တဲ့ပုံစံကဒီပုံစံမှာအဲ့ဒီထဲကမှကျမတို့က navigator နဲ့မောက်လိုချင်တဲ့ table တွေကိုရွေးတဲ့အခါကျတော့ကျမလိုချင်တဲ့ table တစ်ခုထွက်လာပါတယ်အဲ့ဒီ table ထဲကမှဒါကdata 2ကနေပြီးတော့သူ့ဘာသူ chain type ဆိုပြီး automatic လုပ်သွားပေးတာပါ automatic လုပ်သွားတဲ့အခါကိုကြိုက်ရင်တော့ယူပေါ့နော်မယူဘဲနဲ့ဒီတိုင်းဖြတ်ပြီးတော့မှကိုယ့်လိုသလိုပြန်ပြင်ဆင်လဲရပါတယ်အဲ့တော့ဒီမှာကြည့်အောင် table လေးကိုချက်ကြည့်အောင်နော်သူက range တွေ title တွေ worldwide growth တွေ years တွေ header name ထဲမှာပါပြီးသားဖြစ်တယ်ဆိုပေမဲ့ဒီမှာတစ်ကြောင်းထပ်ပြီးတော့ပါနေတယ်ပေါ့နော်အဲ့တော့ကျမတို့ကအဲ့ဒါကိုမလိုအပ်ဘူးမလိုအပ်လို့ရှိရင်ဖြတ်ပါမယ်ဖြတ်တဲ့အခါကျလို့ရှိရင်ကျမတို့ကဒါဒီ row ဖြစ်နေတဲ့အတွက်ကြောင့်မို့ row ကိုဖြတ်မှာဖြစ်တဲ့အတွက်ကြောင့် home tab ထဲမှာ remove row ဆိုတာရှိပါတယ်အဲ့ဒါလေးကို click ချက်နှိပ်လိုက်ပါ remove row မှာမှကျမတို့က top row ကိုဖြတ်ချင်တာပါအဲ့ဒီအတွက်ကြောင့် remove top row ဆိုပြီးတော့မှ click တစ်ချက်နှိပ်လိုက်ပါဒါဆိုရင် remove top row ကနေဖြတ်မယ်ဟုတ်ပြီမင်းဘယ်နှကြောင်းဖြတ်မှာလဲဆိုတာကိုမေးပါပြီအဲ့တော့ကျမတို့ကထိတ်ဆုံးတစ် row ကိုပဲဖြတ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့1လို့ပဲရေးပြီးတော့ okay နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ပြတ်သွားပြီပေါ့နော်ပြတ်သွားတဲ့အခါကျလို့ရှိရင်ကျမတို့တစ်ချက်ကြည့်ရအောင်ပြတ်သွားတာတော့ဟုတ်ပါပြီဒါပေမဲ့ဒီ header လေးတွေမှာဆိုလို့ရှိရင် range တွေကကြတော့ ABC title ကလည်း ABC worldwide growth ကလည်း ABC year ကလည်း ABC ဆိုပြီးတော့ဖြစ်နေတာကိုတွေ့ရမှာဖြစ်နေတာကိုတွေ့ရပါတယ်အဲ့တော့ ABC ရဲ့အဓိပ္ပာယ်ကကြတော့ဘာကိုပြောချင်တာလဲဆိုလို့ရှိရင်tab ကိုပြောချင်တာပါ character တို့ဘာလို့ရေးထားရဲဆိုရင် ABC နဲ့ရေးရဲပေါ့နော်အဲ့တော့ range ကကြတော့
rating ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ number ပေါ့နော် number ဖြစ်တဲ့အတွက်ကြောင့်ကျမတို့က number format ကိုချိန်ပါမယ်အဲ့တော့ number format ကိုချိန်ကျင်တယ်ဆိုလို့ရှိရင်တော့ကိုလိုချင်တဲ့ကိုချိန်ကျင်တဲ့ column ကိုဒီလို click လေးနှိပ်ပြီးတော့ select ပေးလို့ရပါတယ်အဲ့တော့ click လေးနှိပ်ပြီးတော့မှ transpound ဆိုတဲ့ group ထဲ transpound ဆိုတဲ့ tab ထဲမှာ any column ဆိုတဲ့ group ထဲမှာ data type ဆိုတာလေးရှိပါတယ်ဒီမှာဆိုလို့ရှိရင် tab ဆိုပြီးတော့ပြနေရတယ်အဲ့ဒါကိုကျမတို့က whole number လေးဖြစ်ပြောင်းဖို့အတွက်ဆိုရင် whole number လေး click လိုက်လို့ရှိရင်ဒါဆိုလို့ရှိရင်1 2 3 rate ဆိုပြီးတော့မှဖြစ်သွားပါပြီဒါဆိုရင်ဒီ column တိုင်းမှာရှိတဲ့ဟာတွေဒီ number whole number တွေဖြစ်တယ်ဆိုတာကိုဖော်ပြထားခြင်းဖြစ်ပါတယ်အဲ့တော့ title ကိုတော့ကျမတို့ကမချိန်ပါဘူးရှင်တကယ်တက်ပဲဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်မို့ကျမတို့မချိန်ပါဘူးဒါပေမဲ့ဒီ calculation တွေမှာဆိုလို့ရှိရင်တော့ worldwide close က2020မှာရှိရဲ့ worldwide close ကကြတော့ကျမတို့ကdecimal ကိုချိန်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ထုံးစံအတိုင်းပဲကိုချိန်ကျင်တဲ့ဟာကို select column ကို select လေးပေးလိုက်တယ် transform တက်ထဲက any column ထဲက data type မှာကျမတို့က decimal number ချိန်လိုက်ပါတယ်ဒါဆိုလို့ရှိရင်တော့ decimal number လေးတွေဖြစ်သွားပါပြီရှင်နောက်ကကြည့်တော့လဲ year ဆိုတာက character တွေ text တွေမဟုတ်ပါဘူးဒါဒီရဲ့ကိန်းဂဏန်းတစ်ခုဖြစ်တဲ့အတွက်ကြောင့်သူ့ကိုလည်းကျမတို့ whole number လေးချိန်လိုက်ပါမယ်ဒါဆိုတော့ကျမတို့လိုချင်တဲ့data တွေပြင်ဆင်လို့ပြီးပြီပေါ့နော်ပြင်ဆင်လို့ပြီးတဲ့ခါကျရင်ကျမတို့ကတောက်ကို Excel မှာထားတော့မယ် Excel မှာထားမယ်ဆိုလို့ရှိရင်တော့ကျမတို့ကဒီကနေပြီးတော့မှထွက်သွားပြီးတော့မှ save လဲရသလို Verify ထဲကနေ close and lock နဲ့သွားပြီးတော့ပိတ်လဲရပါတယ်အဲ့တော့ကျမက close and lock ကို click တစ်ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့ data တွေဒီမှာကျလာပြီဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ဒါ query ခေါ်ထားတဲ့အတွက်ကြောင့်မလို့ query ကဒီဘက်မှာဆိုလို့ရှိရင်ဒါ query ကို data source ယူထားရဲဆိုတာလေးကိုပြနေပါလိမ့်မယ်အဲ့ဆိုရင်ဒီမှာ query တစ်ခုယူတိုင်း workbook ဒီ workbook တစ်ခုမှာ query ဘယ်နှခုရှိလဲဆိုတာပြနေပါလိမ့်မယ်တကယ်လို့ website က data တွေကအပြောင်းလဲရှိလို့ရှိရင်ကျမတို့ကဒါကိုထပ်ခါလုံးစရာမလိုပါဘူး reflect လေးနှိပ်လိုက်တာနဲ့internet ရရှိပြီဆိုတာနဲ့လေauto update ဖြစ်သွားမှာဖြစ်ပါတယ်ရှင်အဲ့တော့နောက်တစ်ခုထူးခြားတာတစ်ခုကတော့ကျမတို့က query တစ်ခုခေါ်ပြီးတော့မှ query ကိုပိတ်လိုက်ပြီဆိုလို့ရှိရင်ဟောဒီမှာ sheet တစ်ခုအသစ်အနေဖြင့်ပြန်ကြလာမယ်ဖြစ်ပါတယ်အဲ့တော့ကျမတို့ကနောက်တစ်ခုတစ်ချက်လောက်ထပ်ဆန်းကြည့်အောင်เนาะပို့ပြီးတော့မှတ်မိသွားအောင်လို့အဲ့တော့ကျမတို့က exchange rate တွေကိုသိချင်တယ်ပေါ့ exchange rate တွေဆိုတော့ CBN exchange rate CBN ကထွက်တဲ့ exchange rate တွေကိုပဲကြည့်မယ်ပေါ့ရှင်အဲ့ဒါဆိုလို့ရှိရင်ကျမတို့က reference your CBN reference exchange ကိုယူလိုက်တဲ့အခါကျရင် hori data တို့တွေက exchange rate တွေကိုကျမတို့ကဆွဲထည့်တော့မယ်ပေါ့နော်ဆွဲထည့်ပြီဆိုလို့ရှိရင်ကျမကအရင်ဆုံး hori URL လေးကို copy ဆွဲသွားလိုက်မယ် Ctrl C ပြီးသွားလို့ရှိရင်တော့ကျမက data တက်ထဲကနေပြီးတော့မှ new query ထဲက from other source ထဲက web page မှာ from web page မှာကျမကူးလာတဲ့ URL လေးကိုပေးချလိုက်မယ် okay နှိပ်လိုက်မယ်ဒါဆိုရင်တော့ navigator တက်လာလိမ့်မယ် navigator တက်လာပြီဆိုတာနဲ့သူ့မှာ table တွေရှိသလောက်ကိုကျမတို့ကို show ပြပေးမှာဖြစ်တယ်အဲ့ဒီထဲကမှကျမတို့လိုအပ်တဲ့ table တစ်ခုကိုပဲဆွဲထည့်မယ်ပေါ့နော်အဲ့တော့ကျမကဒါလေးကိုနည်းနည်းပြုပြင်ခြင်းသေးတဲ့အတွက်ကြောင့်မလို့ကျမဒါကို transform data နဲ့ထည့်လိုက်ပါပြီဟုတ်ပါပြီ power query data ကိုရောက်ပါပြီကျမတို့မူရင်း source ဆိုလို့ရှိရင်ကျမတို့မူရင်း data ကိုကူးလိုက်တာက hori က source ထဲမှာရှိပါတယ်အဲ့ဒီအထဲကမှ navigation နဲ့ကျမတို့ navigator နဲ့ရွေးလိုက်ပြီးတော့ကျမတို့လိုအပ်တဲ့ table တွေကိုဆွဲထုတ်လိုက်ပါပြီပြီးလို့ရှိရင် chain တိုက်နဲ့ဒါကတော့ query ကနေပြီးတော့ auto chain သွားပေးတာပေါ့နော်ကြိုက်တယ်ဆိုလို့ရှိရင်တော့ယူပါမကြိုက်ဘူးဆိုရင်ကိုယ့်ကိုဖြတ်ပြီးတော့ကိုယ့်ကို editing လုပ်လို့ရပါတယ်အဲ့တော့ကျမတို့ကဒီမှာမလိုအပ်တဲ့ဟာမျိုးတွေကိုချက်ပစ်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျမကအကုန်လုံးนี่ကြက်ဖြစ်နေတယ်ကြက်နဲ့ကြက်ကိုမလိုချင်ဘူးပေါ့ရှင်မလိုချင်ဘူးဆိုရင်ကျမတို့ခွဲထုတ်မယ်ပေါ့ value မှာပဲကျမတို့ကကြက်လို့ရေးလိုက်မယ်အဲ့တော့ value မှာပဲဒီမှာခွင်းစားခွင်းမိတ်နဲ့ KYAD တက်ဆိုပြီးတော့ကျမကရေးထုတ်ပြီးတော့မှ hori တန်မိုးတွေကို calculation လုပ်ချင်တဲ့အတွက်ကြောင့်မလို့ကျမကကြက်တွေကိုခွဲထုတ်ပြမယ်ပေါ့နော်ဖယ်ထုတ်ပြမယ်ဖယ်ထုတ်ပြတဲ့ခါကျလို့ရှိရင်ကျမကြက်တွေကိုလည်းမလိုချင်သလိုတစ်ချက်လို့ပါလို့ရဲ့နောက်မှာ select minus equal ဆိုတဲ့ဟာလေးပါနေတာကိုလည်းမလိုချင်ပါဘူးရှင့်အဲ့တော့အဲ့ကောင်လေးကိုပါဖျက်ထုတ်မယ်
ကျမတို့ကဒီဟာတွေကိုအပြီးဖြတ်ချင်တာနောက်ထပ် separate လုပ်ချင်တာမဟုတ်ဘူး column ခွဲထုတ်လိုက်ချင်တာမဟုတ်ဘူးအပြီးဖြတ်ချင်တာအရှိရကိန်းကနန်းရဲ့အနောက်က data တွေအားလုံးကိုဖြတ်ချင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့ကျမတို့ကဒီနေရာမှာအရှိရ value တွေရဲ့အရှိကမြန်မာတွေကိုပဲလိုချင်တယ် value column ထဲမှာရှိတဲ့မြန်မာတွေကိုပဲလိုချင်တယ်သူ့ရဲ့အနောက်က slab minus equal ချက်ဆိုတဲ့ key ဆိုတဲ့ဟာကိုကျမမလိုချင်ပါဘူးအဲ့တော့ကျမကအဲ့မလိုချင်တဲ့ဟာကိုဖယ်ထုတ်မယ်ဖယ်ထုတ်တဲ့အခါကျလို့ရှိရင်ကျမက separate လုပ်လိုက်ချင်တာမဟုတ်ပါဘူးလုံးဝဖြောက်ပစ်လိုက်ပြီးတော့ replace လုပ်ချင်တာဖြစ်ပါတယ်အဲ့တော့ exam မှာဆိုလို့ရှိရင်တော့ replace လုပ်ဖို့အတွက်ဆိုလို့ရှိရင် replace function တို့ကိုအသုံးပြုရမှာဖြစ်ပါတယ် power query မှာကတော့ဘာ function မှသိစရာမလိုပါဘူးဒီမှာကိုလိုချင်တဲ့ဟာကိုအလွယ်ကူ click နှိပ်ပြီးတော့ပဲပြောင်းသွားလို့ရပါတယ်အဲ့တော့ဘယ်နေရာမှာပြောင်းလဲဆိုတာကျွန်မပြောပြပါမယ်အခုကျမတို့ကဒီ value column တိုင်းမှာရှိတဲ့ဟာတွေကိုပြောင်းလဲချင်တာဖြစ်တဲ့အတွက်ကြောင့်ကျွန်မက value column တိုင်းကို click တစ်ချက်နှိပ်ပြီး select ပေးလိုက်ပါတယ်အဲ့တော့ replace ကဘယ်နေရာမှာရှိလဲဆိုတော့ home tab ထဲက transform group ထဲမှာ replace value ဆိုတာလည်းရှိပါတယ်အဲ့ဒါလေးကို click နှိပ်ပြီးတော့မှကိုလိုချင်တာကို value to find ကိုကဘာကိုရှာခြင်းနဲ့ data ကိုရိုက်ထည့်ပြီးတော့အဲ့ဒီရှာထားတဲ့ data နေရာမှာဘာကိုအစားထိုးမဲလဲဆိုတာကို replace with မှာရိုက်ထည့်ပြီး okay နှိပ်လိုက်တာနဲ့ရပါတယ်။နောက်တစ်ခုက replace with value ကဘယ်မှာရှိလဲဆိုလို့ရှိရင် column ကိုကပြောင်းလဲခြင်းတဲ့ column တိုင်းကို select ပေးပြီးတော့ right click နှိပ်မယ်။အဲ့ right click မှာလည်း replace value ဆိုတာလေးပါပါတယ်။အဲ့နေရာမှာလည်းပြောင်းလဲလို့ရပါတယ်။ Okay ဟုတ်ပါပြီ။ကျမတို့ကဘယ် data တွေကိုရှာချင်တာလဲဆိုလို့ရှိရင်value to find နေရာမှာ slash ကိုလည်းမလိုချင်တဲ့အတွက်ကြောင့် slash ကိုရေးပါမယ် minus ဆိုတဲ့တင်ငင်သားလေးကိုလည်းမလိုချင်ပါဘူး equal ဆိုတာလည်းမလိုချင်ပါဘူး k ဆိုတာလည်းမလိုချင်ပါဘူးအဲ့ဒီလေးခုလုံးကိုဖြတ်ချင်တဲ့အတွက်ကြောင့်ကျမက value to find မှာအဲ့လေးခုလုံးကိုရေးလိုက်ပါတယ် replace with မှာကကြတော့ကျမကအဲ့နေရာမှာဘယ်ဟာတစ်ခုကိုမှအစားထိုးခြင်းစိတ်မရှိတဲ့အတွက်ကြောင့်အစားထိုးလိုခြင်းမရှိတဲ့အတွက်ကြောင့်မလို့မှဒီဘာမှမထည့်ဘဲနဲ့ okay လေးနှိပ်လိုက်ပါမယ်ဒါဆိုရင် click တစ်ချက်နှိပ်လိုက်တာနဲ့ကိုယ့်ရဲ့လိုသလိုပုံသွင်းပြီးသားဖြစ်သွားပါပြီရှင်အဲ့တော့ကျမတို့ကအခု header တွေကိုတစ်ချက်လိုက်ကြည့်အောင် header ကိုပထမဆုံး column က header ကိုကြည့်မယ်ဆိုလို့ရှိရင် ABC လို့ပြထားတဲ့အတွက်ကြောင့်မို့သူဒီ tab file ကိုရည်ညွှန်းနေခြင်းဖြစ်ပါတယ်ဒုတိယတစ်ခုကိုကြည့်မယ်ဆိုလို့ရှိရင်လည်းABC လို့ပြထားတဲ့အတွက်ကြောင့်မလို့ tab file ကိုရည်ညွှန်းနေခြင်းဖြစ်ပါတယ်တတိယတစ်ခုကိုကြည့်မယ်ဆိုလို့ရှိရင်တော့ ABC value လို့ရည်ညွှန်းထားတာဖြစ်တဲ့အတွက်ကြောင့်ကျမဒီ value ဒီ tab file မဟုတ်ပါဘူး value ဒီ number ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်ကိုပြောင်းပါမယ်အဲ့တော့ပြောင်းမယ်ဆိုလို့ရှိရင် transform ထဲကနေပြီးတော့ data type ထဲမှာ tag တွေကို whole number အနေဖြင့်ပြောင်းလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ number ဖြစ်သွားပါပြီရှင်အဲ့တော့ ဟောဒီကindicated ကကြတော့ပြောင်းစရာမလိုပါဘူး 1.2 ဆိုတဲ့ကဒါက decimal number ပုံစံမျိုးဖြစ်နေပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မပြောင်းစရာမလိုပါဘူးအဲ့တော့ကျွန်မကဒီကောင်လေးကိုကျွန်မပြင်ဆင်မှုပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ file ထဲကနေ close and လုပ်နဲ့ excel တစ်ခုစီကို data ကူးလိုက်ပါပြီ data ကူးလိုက်ပြီဆိုလို့ရှိရင်ဒီဘက်မှာ workbook query မှာ query နှစ်ခုတက်လာပါပြီ two query ဖြစ်သွားပါပြီပထမတစ်ခုတုန်းကရုပ်ရှင်2022မှာရှိတဲ့ရုပ်ရှင်တွေက popular ဖြစ်တဲ့highest ဖြစ်တဲ့ရုပ်ရှင်တွေကို data analyze လုပ်ထားတာဖြစ်ပြီးဒုတိယတစ်ခုကကြတော့ဘိုးဘန်ရဲ့ exchange rate တွေကို data ဘိုးဘန်ရဲ့ exchange rate data တွေကိုယူထားတာဖြစ်ပါတယ်ဒီနှစ်ခုလုံးကsheet တစ်ခုချင်းစီနဲ့သူ့ဘာသူအသစ်တစ်ခုစီထွက်သွားတာဖြစ်ပါတယ်အဲ့ဒီ data တွေကကို connect လုပ်ထားတဲ့ web page က data အပြောင်းလဲဖြစ်တိုင်းကျမတို့ကဒီမှာ refresh လုပ်ပေးလိုက်ရင်အပြောင်းလဲဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ကိုလိုချင်တဲ့ website က data တွေကိုအလွယ်တကူ analyze လုပ်လို့ရမှာပဲဖြစ်ပါတယ်ရှင်အဲ့တော့ဒီသင်ခန်းစာလေးကတော့ power query ကိုအသုံးပြုပြီးတော့ web page ကမိမိလိုချင်တဲ့ data တွေကိုအလွယ်တကူဘယ်လို excel ထဲကိုဆွဲထည့်လဲဆိုတာကိုပြပြပေးသွားတာဖြစ်ပါတယ်အားလုံးလည်းရကြမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ရှင်